အခုဘေးနားမှာနှွယ်မရှိလို့မဖြစ်ဘူးဆိုတော့အခုသိရပေါ့စိတ်ချပါနှွယ်ရလဲနေအခုဘေးနားမှာထာဝရအမြဲတမ်းရှိနေပြီမှာပါဘေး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 แม่แม่โอ้ช่องอ่ะบดุมาไม่ชิจาอูล่ะอ๋อแม่มาเคป้าบอยเอฟเนี่ยนายตะโฟจ่ายแม่มาแม่มาออนไลน์ตั้วอูล่ะตะแกดูอ่ะตีบี้ตั้วอยู่เว้ยหน่วยไล่ปุ๊บโหลแล้วเปลี่ยนชินละมาไม่หมดตาไม่ตั้วหรอกพี่อ่ะหน่วยมาลุเสียเลยอันตรายสิพี่เลยโอนี่กูตั้งชื่ออม่ารอลายมั้ยล่ะมาเต็งโหลเช็ดรอขอไปบ่เนาะฮอกแกม่าฮอกပန်းပွေတမီလေးတမီလေးရမ်းလဲဝမ်းနဲ့နေပါနဲ့နော်တမီလေးခုလိုဝမ်းနဲ့နေတော့သွားလိုက်သူတမီရဲ့ဖေဖေကစိတ်မကောင်းဖြစ်နေမှာပေါ့တမီရဲ့ဟုတ်ကဲ့ပါတော်လေးချေဆုတင်ပါတယ်ညတမီရဲ့ကိုလိုလာဇာမန်ပြီးပါတော့ဟုတ်ကဲ့လေးလေးတိုင်းရဲ့ဒီရဲ့ဘက်ကနေပြောဝိုင်းဝန်းပြီးခုန်တန်လို့ကြပါတော့ဘာမှအားမဲ့ပါနော်ဟုတ်ကဲ့အဆူပြန်လိုက်ပို့ပြီလေနော်အကူဟုတ်ခုလိုလာပြီးရဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အခုလည်းပြန်မနေရောပေါ့။နားရင်နားရောလေ။ရပါလေပန်းပွင့်ရဲ့။ပန်းပွင့်လည်းကိုချမ်းမရဲ့ကိုကယူဆိုင်တော့ပန်းပွင့်။ပြီးတော့ဦးလေးအတွက်လည်းစိတ်ဖြည့်နေအောင်ကြိုးစားအောင်။ဟောပန်းပွင့်။ဟုတ်ကဲ့ပါအခုပန်းပွင့်ချင်ဒါပန်းပွင့်တို့ရဲ့အင်ကိုလာတန်ယူဆိုင်နော်ပန်းပွင့်အော်အော်အခုဘာလို့ပေးရလဲဟိုပန်းပွင့်ကအခုစီမှာတင်နေတဲ့အကျွေးတောင်ပြန်မဆက်ရသေးဘူးအကူကလေအစရိယာအရိပတ်စံတွေကိုပြန်မယူဘူးလို့ဆုံးဖြတ်ပြီးသားအကွာဒီတန်းကူညီလဲလို့ရှိရင်ဘန်းပွင့်လက်မခံပါဆိုလို့ဘန်းပွင့်တို့ရဲ့အင်ဂရမ်အကွာလက်ခံထားပေးတာပါ။ဟုတ်ဘန်းပွင့်မယူပြားစီနဲ့ကိုဘန်းပွင့်ကချားလူရဲ့ငွေကိုအနခါမတူချင်းကိုရဲ့အဲ့အတွက်ကြောင့်မလို့ဘန်းပွင့်လက်မခံပြားစီနဲ့အလကားတော့လည်းဘယ်ဟုတ်ပါမယ်ဘန်းပွင့်ရဲ့ပန်းပွင့်ကအခုကုမ္ပဏီမှာအရင်ကအားကိုးရတဲ့ဝန်ထမ်းတစ်ယောက်လေ။အဲ့တော့ပန်းပွင့်ရဲ့လုပ်အားတွေကခုကပြန်ရမှာပေါ့ပန်းပွင့်။အလကားတော့ဘယ်ဟုတ်ပါ့။နော်ပန်းပွင့်။ချက်။ဒါလေးကိုပြန်ပြီးတော့လက်ခံလိုက်။ယူပါ။ဟာ။အဲ့လိုဆိုလေကျေးဇူးတင်ပါတယ်နော်အခု။ကြားပါလေပန်းပွင့်။ရုံးလေဦးလေးရက်လည်းပြီးတော့မှကျန်တက်လीဟုတ်ဟုတ်
a coffee. Right. Di niya di ma. Kaya ni di tayo ko tayo lang siya. Kamo na mati no. Tayo may soye. Ako sa balcony area. Balalaw tayo malay. Habi sa habi. Habi sa habi soye. San di ka square villa pa tama no? Kaso yung kung sa siya tayo tama ba? Ano ro? Tayo sa piano tayo siya. ป้าม่วยป้าม่วยอโศกสิงห์นี่ล่ะมะน้าอูล่ะหอป้าม่วยอ่ะเลยทีเนี้ยที่จะทนไหลตาไม่รู้กูเลยนายเกษรเนี่ยป้าม่วยอ่ะเสกเป็นมันดูประมาณเพิ่นเนี่ยพอค่ะอ๋อชาบาเลยป้าม่วยเดียวแท้ไอ้มาชอกกะกะจีนี่เนี่ยอ่ะแท้สายชงเปลี่ยนแทบไปลงงานกว่ามาใส่เนี่ยไล่ตา ปามิรปูนี่ตาบาเรอ๋อเข้าตาเรอ๋อกูปามวนเดียวแท้นี่เนี่ยล่ะซออเซงออกไปเหรออ่ะตลอดกว่าล่ะปามวนเนี่ยอพอยากอ๋ออสอมานี่เนี่ยวนเนี่ยไม่ได้เดียวกูปามวนเนี่ยตลอดนี้โตด้วยกูเสียดายเนาะอ๋อใกล้ซ้อมไม่ใช่หรอกยาบาเรปามวนเดียวแท้นี่เฮ้บาเรโหเบี้ยยาจีๆอ่ะแลไม่จําไม่จําอพอลาลงไปมั้ยไอ้ลูกกูเผาทาบาเร ဟုတ်ပြီလေပန်းဝဲအစင်ပြေးဆိုရင်ပြီးကြပါမယ်ပန်းဝဲအနာမှာဦးလေးမရှိတော့ဘူးဆိုပြီးတော့အားမငင်နဲ့တော့ပန်းဝဲအနာမှာအခုရှိချင်ပန်းဝဲနင်းနေ့ဖြစ်နေရတော့ဝင်ဝင်နဲ့ check ဆူရောက်လာတယ်ဒါနဲ့စပယ်တော့အော်ဟုတ်ကျေးဇူးပါဟိုလေဟို ဦးမျိုးနဲ့စာချုပ်အတွက်ကလေအဲ့ဒါပရင့်ထုတ်ထားလိုက်ရမလားပရင့်ထုတ်ခင်လိုအပ်တာတွေအခုလာပြအောင်မလားရပါတယ်ຫນွေလေအခုပြောတဲ့အတိုင်းຫນွေပြင်ပြီးသွားပြီဆိုရင်ရပြီအခုပြန်လာပြဖို့မလိုအခုကຫນွေကိုစိတ်ချပေးတာအခုကຫນွေကိုယုံကြည်စိတ်ချအားကိုးရပါလေအခုကຫນွေကိုအဲ့လိုယုံကြည်စိတ်ချအားကိုးရဆိုတော့ အခုဘေးနားမှာမင်းမရှိလို့မဖြစ်ဘူးဆိုတော့အခုသိရပေါ့စိတ်ချပါຫນွေရလဲနေအခုဘေးနားမှာသာရအမြဲတမ်းရှိနေပြီးမှာပါ